ပြည်သူများလုံးကျန်းမာချမ်းသာပါစေလို့ကျွန်တော်ရေစိုးဒီကနေဆုတောင်းပေးပါရစေ။ကျွန်တော်တို့ရေဖွင့်နာဆင်ပန်းနဲ့စီရဲလွဲဆိုတဲ့အစီအစဉ်နဲ့အားလုံးကျေးဇူးပါရစေ။ကျွန်တော်ဒီတစ်ပတ်33နှစ်ပြည့်ရှစ်လေးလုံးနှစ်ပတ်လည်နေ့နဲ့ပတ်သက်ပြီးသူစီစဉ်တစ်ခုဖြစ်နေကျွန်တော်တို့အစီအစဉ်တင်ဆက်ဖို့ကြိုးစားထားပါရစေ။အခုဒီတစ်ပတ်မှာရေစိုးပထမအဆုံးအနေနဲ့ကျွန်တော်ကဗျာလေးတစ်ပုဒ်ကိုဖတ်ပြချင်ပါတယ်။ကဗျာလေးနာမည်ကခရီးလို့အမည်ရပါတယ်။မြန်မြန်သွားမရတဲ့အခါမျိုးမှန်မှန်တော့သွားခြင်းနဲ့မှန်မှန်သွားလို့လည်းမဖြစ်နိုင်တဲ့အချိန်မျိုးနေနေနဲ့အရွေးပေါ်ခြင်းနဲ့နေနေတော့မှရှေ့မတိုးနိုင်ရင်နောက်ပြန်မလျှော့ဖို့ကြီးတွေးနေဖို့လိုတယ်ချင်းမီဟုတ်ကဲ့အဲ့ဒါတော့ကျွန်တော်ရဲ့ခွေးကိုချင်းမီရေးထားတဲ့ခရီးဆိုတဲ့ကြားလေးဖြစ်ပါတယ်အခုကျွန်တော်ဒီတစ်ပတ်33နှစ်ပြည့်ရှူလေးလုံးနှစ်ပတ်လည်နေနဲ့ပတ်သက်ပြီးတော့ကျွန်တော်တို့အခုလက်ရှိတွားနေတဲ့ခရီးနဲ့ပတ်သက်ပြီးတော့ကိုချင်းမီကိုဖိတ်ခေါ်ရပါတယ်ကိုမင်္ဂလာပါခင်ဗျမင်္ဂလာပါယေမင်္ဂလာပါဟုတ်ကဲ့ကိုကျွန်တော်တို့ဒီနှစ်ပတ်လည်နေ့ကလည်းရောက်တော့မယ်ပေါ့နော် August 6ရက်နေ့ဆိုရင်ရောက်ပြီပေါ့အဲ့တော့အခုဒီနှစ်ပတ်လည်နေ့နေ့မတိုင်ခင်အခုခရီးနဲ့ပတ်သက်ပြီးအခုအရင်ဆုံးပြောပြပေးပါဦးကျွန်တော်တို့ဘယ်အချိန်လောက်ဘယ်ခရီးလောက်ရောက်နေပြီလဲပေါ့နော်ကျွန်တော်တို့အချင်းလေးလုံးတို့စီရောဘုံဆိုတာတော့ဟိုမြန်မာနိုင်ငံတမိုင်းမှာကျွန်တော်တို့လူလူအောင်ကြမှုအကြီးဆုံးနဲ့ဟလာဆင်းနေအောင်ညောင်းဆောင်မကြံပေါ်ထွက်ခဲ့တဲ့ဟိုအကြီးဆုံးအောင်ကြမှုတမိုင်းဖြစ်ခဲ့တဲ့အတွက်ဒါတို့စီလှုပ်ရှားမှုရဲ့တမိုင်းချောင်းမှာဒါမှတ်မှတ်ထင်ထင်ကြံနေခဲ့တဲ့သဘောပါအဲ့တော့အဲ့ဒီတိုင်ငယ်ရောလှုပ်ရှားမှုတွေမရှိဘူးပြောဆိုရှိရပါတယ်အများကြီးရှိရတယ်ကျွန်တော်တို့ရှိရနောင်တော်ကြီးတွေဟလာဒီအကျဉ်းချခံသွားတာတွေပေးဆက်သွားတာတွေဒီလိုပဲအဲ့ဒါဟိုအဝဲဝင်နဲ့ကြဆုံးသွားတာတွေเนาะဒီလိုပဲအဖိနှခံပြူတွေကဒမိုစီရွတ်ရဲ့ရုံးကန်ခဲ့ရတဲ့ကျွန်တော်တို့ဟိုနှမတူမှာသိမိကြကြရတယ်ကျွန်တော်တို့ရှင်းလေးလုံးဒီဒမိုစီရေတော်မတိုင်ခင်ပါလေအရှိခဲ့ပါလေเนาะရှင်းလေးလုံးဒမိုစီရေတော်ဟိုရဲ့နောက်ပိုင်းမှာလည်းဒါတွေရှိနေတာလေရှိနေလို့ပဲဖြစ်တယ်ဖြစ်တဲ့အတွက်ရှင်းလေးလုံးဒမိုစီရေတော်ဘုံကြီးအကြောင်းပြောမယ်ဆိုလို့ရှိရင်တော့ဒီဟာဒီရှင်းလင်းဒီမိုကရေစီရောဒီမိုကရေစီအရေးနဲ့ပတ်သက်ပြီးတော့ဒီလိုရလွတ်လပ်ခွင့်ပေါ့နော်။နောက် freedom from fear ပေါ့အကြောက်တရားကနေပြီးတော့တိုက်ပွဲဝင်တဲ့လွတ်လပ်ခွင့်နဲ့ဒီမိုကရေစီရဲ့တိုက်ပွဲဝင်တဲ့နောက်တက်နေတဲ့အောင်ကြံလက်နေအောင်မြင်းဆောင်မကြံဒီလိုတက်လောကနေပြီးတော့ဟိုပုံနဲ့ကျင်းနဲ့ဟိုတိုက်ပွဲဝင်တဲ့လူထုတော်လိုက်ရေးဖြစ်ခဲ့တဲ့အတွက်ဒါဟောမှတ်မှတ်ထင်ထင်ဖြစ်နေတဲ့ခရီးမှတ်တိုင်တစ်ခုလို့အဲ့လိုပြောလို့ရပါတယ်။အဲ့တော့ကျွန်တော်ပြောချင်တာရှိမှလည်းကျွန်တော်တို့88ရှစ်လုံးမတိုင်ခင်မှာလည်းရှောက်ခဲ့ကြတဲ့နော်တို့ကြီးရဲ့ခီးတွေရှိပါတယ်เนาะအခုကျွန်တော်တို့ရှစ်လုံးတော်စီရေတော့နောက်ပိုင်းမှာလည်းအခုနှစ်ပေါင်း30ကျော်เนาะကျွန်တော်တို့ရှောက်နေရစေခီးတွေရှိပါတယ်အဲ့ဒီမှာလည်းကျွန်တော်တို့ရဲ့အလားညီငယ်ညီမငယ်တွေအခုနောက်ဆုံးဒီ2021เนาะလူဒေါ်လာရေးအထိတုံးစီရေးနဲ့ဟလာဒီဖက်ဒရယ်ရေးတဲ့ကိုဟိုအသက်ဆုံးပြီးတော့ရဲရင်တက်ပွဲဝင်တဲ့အခြေအနေတစ်ခုမှာပဲရှိပါသေးတယ်ရှိတဲ့အတွက်ကျွန်တော်တို့ခီးဟာဟိုပန်းနေဝူရောက်တဲ့အထီတော့ကျွန်တော်တို့မရောက်နိုင်ဘူးသို့တော့အဲ့ဒီခီးနဲ့ပတ်သက်ပြီးပြန်ပြီးသုံးသပ်ကြည့်မယ်ဆိုရင်ဒီခီးဟာကျွန်တော်ဖြတ်တန်းနေရတဲ့ခီးဟာကျွန်တော်တို့ဟိုတိုးတက်မှုတွေအောင်မြင်မှုတွေရလဒ်ကြီးရှိတယ်ဆိုတော့တော့ကျွန်တော်ညင်းလို့မရအောင်အဲ့တော့တည်ရတယ်ဘာကြောင့်လဲဆိုတော့1988တုန်းကစီရတော့ပြီးတော့ကျွန်တော်ဟိုအကျဉ်းအောင်နဲ့ကျွန်တော်ရောက်သွားတော့နော်ခံစားတော့ဗျာထုံးစံနေပေါ့ဗျာစစ်တပ်ကနေပြီးတော့ဟိုအာဏာသိမ်းပြီးတော့နိုင်ငံတော်ကယ်တင်လိုက်တဲ့ပါညာဆိုပြီးတော့ဗျာအဲ့တော့တောင်တန်းရောက်တော့1962ခုနှစ်ကျောင်းသားလှူရှားမှုမှာပါဝင်ခဲ့တဲ့ကျောင်းသားကောင်းဆောင်တွေ1958မှာရှိလှူရှားခဲ့တဲ့ကျောင်းသားကောင်းဆောင်တွေဆက်ပြင်းအဲ့ဒါညကျွန်တော်တွေ့တာတွေ့တော့ကျွန်တော်ကတက်ကြွတဲ့လူငယ်တယောက်အနေနဲ့ဒီရှင်းလုံးတို့ကိုရောတော့ဘုံပြရမကြခင်အောင်မြင်တော့မယ်ဒီတိုက်ပွဲကြီးကကျွန်တော်အဲ့လိုယုံကြည်တယ်မကြခင်အောင်မြင်တော့မယ်အဲ့တော့အချိန်အပြည့်ဘယ်လောက်ကြာမယ်လို့ကျွန်တော်ယုံကြည်လဲဆိုရင်လူငယ်တယောက်နေလဲကျွန်တော်ဟိုအောင်မြင်နေတာဟုတ်နောက်ပြီးတော့ဒုတိုက်ပွဲဆိုတဲ့ဥစ္စာလည်းဒါလူအချိန်နဲ့ဟုံနဲ့ဖြစ်တာလည်းဒါကျွန်တော်မျက်မြင်ဟိုဒီပထမဆုံးကြည့်ဖြစ်တာဟုတ်ကဲ့အဲ့တော့အဲ့ဒီလူကြီးကြီးကတော့ဟောပြောလဲဆိုတဲ့ခါကျတော့ကျွန်တော်တခွန်းပြောတယ်ဒါ
မင်းတို့မျှော်မှန်းဆိုပဲအောင်မြင်တယ်မှာဆိုတာငါတို့လည်းရှုံတယ်တဲ့အောင်မြင်တယ်မှာဆိုတာရှုံတယ်ဒါပေမဲ့အချိန်ကိုပြောဖို့ကြတဲ့ခါကျတော့အင်တာခက်တယ်တဲ့သို့တော့အခုမင်းတို့တိုက်ဝဲဝင်ပြီးတော့ဟာဟာပြည်သူရောဒီမိုးစီရွတ်တဲ့ပိဆက်ဆွန့်လို့မှုတွေကြောင့်တိုက်ပွဲဝင်ခဲ့တဲ့အဲ့ဒီရလဟာအချင်းမဖြစ်သွားဘူးတဲ့သူတို့ကနောက်ကိုဘယ်တော့မှပြန်တက်လို့မရတော့ရှေ့ကိုပဲဆက်ပြီးသွားဖို့ရှိတော့တယ်အဲ့တော့အရေးကြီးဆုံးကဘယ်အဆင့်ကိုပဲရောက်ရောက်နောက်ကိုပြန်ပြီးရှော့မကြတော့ခိုင်မာအောင်တော့တိောက်ကြရတယ်အဲ့ဒီခိုင်မာဘာလဲဆိုတဲ့ခါကျတော့ညှို့မှုပဲတဲ့ညှို့မှုဆိုတာဘလို့ညှို့မှုလဲဆိုရင်နံပါတ်၁ကပါဆိုတော့တွေးခေါ်ရညှို့မှုအားအရေးကြီးဆုံးပဲအဲ့တော့မင်းတို့ခင်ဗျာတွေးခေါ်ရညီညွတ်မှုကအရင်ထက်အားကောင်းလာတယ်လို့သူကကျွန်တော်တုံ့တက်ပြတယ်။ဘာကြောင့်လဲဆိုတဲ့အခါကျတော့ဒီကိုကပေါ့အကြောင်းလေးသိကွဲပြားတာမရှိဘူး။ဒုံစီရင်နဲ့အဲ့ဒါဖယ်ရီရေးမှာအားလုံးကွဲပြားတာမရှိတော့ဘူး။အဲ့တော့သူတို့ခင်ကတော့ဒီတွေးခေါ်ညီညွတ်မှုအတွက်တော်တော်လေးစူးစမ်းခဲ့ရတယ်ဆိုတဲ့အကြောင်းကဒါသူတို့ခင်ချင်းနဲ့နိုင်ရှိပြောပြတာပေါ့။အဲ့တော့တွေးခေါ်ညီညွတ်မှုဆိုတာနံပါတ်၁ပဲအားကြီးလေ။အဲ့တော့တွေးခေါ်ညီညွတ်တဲ့အခါကျမှသူကအညီလဲဆိုတဲ့အခါကျတော့ခုနကအဖွဲ့စည်းတို့နော်လုပ်ငန်းတို့အဲ့ဒီညီညွတ်မှုတွေကနောက်ဆက်တယ်မှာလိုက်လာတယ်အဲ့တော့နံပါတ်1အတွေးခေါ်ညီညွတ်မှုရှိသွားဖို့ရည်ကြီးတယ်အဲ့တော့ပြောရမယ်ဆိုလို့ရှိရင်တော့ဒီသူ့ရဲ့အတိပဲကိုကျွန်တော်နားလည်လိုက်တာတော့ဒီ1988ခုနှစ်ကစပြီးတော့တိုင်းရင်းသားတွေရောနော်ကျွန်တော်ပြည်သူကြီးတက်လုံးရောအတွေးခေါ်ညီညွတ်မှုကိုစရပါအတွေးခေါ်ညီညွတ်မှုကိုစရတော့ရင်ဖြစ်တဲ့အတွက်တေချာတာတစ်ခုကတော့တစ်ခါကတိုင်းပြည်ကိုဒီဆန္ဒရှင်စနစ်နဲ့အုတ်ချုပ်ခြင်းနဲ့အာလာချင်းစင်းနဲ့အုတ်ချုပ်ခြင်းနဲ့လူတွေဟာအရင်ကအတွေးခေါ်တွေဝိဝါဒတွေပွဲပြားအောင်သူတို့လုပ်နိုင်ခဲ့မယ်အတွေးခေါ်ညွတ်ညွတ်သွားပြီဆိုလို့ရှိရင်အဲ့ဒါဟာသူတို့အကြီးမားတဲ့အဲ့ဒါသူတို့ပြိုလဲဖို့တဲ့အကြီးမားတဲ့အင်အားကြီးတစ်ခုတစ်ဖက်ကတိဆောက်ပြီးသားဖြစ်သွားတယ်ဆိုတာကိုကျွန်တော်ပြောပြဖို့လိုတယ်အဲ့ဒါအရမ်းမှန်တယ်အဲ့တော့ဒီခရီးကိုကျွန်တော်တို့က1988ရှင်လုံးတမိုးစီရေတော်ခရီးကိုအတွေးခေါ်ညင်းရုံးမှုနဲ့ကျွန်တော်တို့ကစတင်တယ်စတင်တယ်အဲ့ဒါပေမဲ့ကျွန်တော်ဆက်ပြီးတော့ဘာလို့လုပ်နေလဲဆိုတော့ခုနကအဖွဲ့အစည်းဆိုင်ရာညီညွတ်မှုနဲ့လုပ်ငန်းဆိုင်ရာညီညွတ်မှုပေါ့အဲ့ဒီညီညွတ်မှုနှစ်ခုကျွန်တော်တို့ဟိုဝင်နေပြောရင်တော့ကျွန်တော်တို့ဟိုတိဆောက်နိုင်မှုတကတော်တော်ခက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 ်လုပ်ခဲ့ကြတာပေါ့ဗျာ။ဘာကြောင့်လဲဆိုတဲ့အခါကျတော့တစ်ဖက်ကသူကဆက်နာရှင်ကဟို1962ခုနှစ်မှာသူက Socialist Party ထောက်ထူထောင်ပြီးတော့ဒါလက်ဝဲဆက်နာရှင်လို့သုံးတာပေါ့ဗျာ။နောက်ဒီဘက်ကိတ်ကိုရောက်တော့1988နောက်ပိုင်းရောက်တဲ့အခါကျတော့ဒီနိုင်ငံနဲ့လက်ရုံးညီတို့ပြောင်းပါပြန်သုံးလဲဆိုတော့လက်ရဆရာနာရှင်စစ်တို့ပြောင်းသုံးလိုက်တာနော်အဲ့တော့သူကရေကောက်ဝဲလမ်းအောင်ဖွင့်ပေးတယ်နိုင်ငံရေးပါတီဆောင်ဝင်ပေးတယ်အဲ့ရေကောက်ဝဲလမ်းတစ်ဆင့်ဒါလားအာဏာပဲပြောင်းမှုတွေလုပ်ပေးမယ်ပါညာဆက်ဖြစ်နော်အဲ့ဒီကိစ္စတွေနဲ့သူကပြောင်းလိုက်တယ်အဲ့တော့လက်ရဆရာနာရှင်စစ်တို့ပြောင်းအောင်ပြောင်းလိုက်တယ်ပြောင်းလိုက်တဲ့အချိန်မှာဖြစ်လဲဆိုတဲ့ခါကျတော့ဒီမိုကရေစီနဲ့ဖက်ဒရယ်ကြီးကသွားမဲ့ညီညွတ်ချင်းအတူပါဖြစ်လဲဆိုတော့ခုနအတွေးခေါ်ညီညွတ်မှုရှိတော်냐လဲအဖွဲ့အစည်းနဲ့လုပ်ငန်းညီညွတ်မှုမရှိတော့ဘဲနဲ့အဲ့မှာတခါထပ်ခွဲသွားကြပြန်ထပ်ခွဲသွားကြပါအဲ့တော့ဒီကျွန်တော်တို့နိုင်ငံရေးပါတီကြားတွေကပြဿနာတွေနော်နောက်ပြီးတော့ဟိုကျွန်တော်တို့ဟိုဒီဟိုပေါ့ဒီမိုကရေစီရရှိသွားတဲ့လမ်းကြောင်းမတူတဲ့ပြဿနာတွေပေါ့နော်အဲ့ဒါကြီးတခါဒီလုပ်ငန်းညီညွတ်မှုအားနည်းတဲ့ပြဿနာတွေပေါ်လာတော့နော်တိုးတော်ညာလည်းဒီလိုကနေပြီးတော့ဘာပဲဖြစ်ဖြစ်အတွေးခေါ်ညီညွတ်မှုကိုရသွားတဲ့ပြည်သူတို့ကနေပြီးတော့တခါပြန်စုစည်းတယ်။ဘာပြန်စုစည်းဆိုတော့1990ရွေးကောက်ပွဲရလာအားလုံးကြည့်တဲ့အချိန်ပဲ။နော်။ဒါတော့ဆန်းစုကြည်အောင်ဆောင်တဲ့ NLD ပါတီကိုပဲကစုပြီးမဲထည့်ပြီးမှဒီနည်းနဲ့သွားမှရမယ်ဆိုပြီးတော့ဒါပြည်သူတွေကပါနတ်မှုပဲဗျ။ပြည်သူတွေပါနတ်မှု။နော်။အဲ့ဒါနဲ့ကျွန်တော်တို့ကရှေ့ကိုတခါတိုးကိုကြိုးစားတယ်။သို့တော့ဒါဆရာနာရှင်ကသူကလက်ရဆရာနာရှင်ပြောင်းမယ်ဆိုတဲ့ခါကျတော့သူကသူလက်ဝဲတွေလက်ရတွေပြောင်းအောင်ပြောင်းတယ်ဆရာနာကျတော့ဆရာနာရှင်ပဲ။သူအနာရောသူကမပြအောင်သူကထူထောင်လာတာပဲအဲ့တော့သူရဲ့ထုံးစံအတိုင်းပဲပေးထားတဲ့ဂရိတွေဆိုလည်းဘာမှမရှိဘူးနော်အဲ့ဒါကြီးအကုန်လုံးဖျက်ပြလိုက်တယ်နောက်ဆုံးဒါ1980ခုအချိန်ဦးတွေပေါ်တဲ့အထိပေါ့အချိန်ကြီးကြီးဆွဲသွားပြီးတော့မှနော်ဒီ1980ခုအချိန်ဦးတွေနဲ့တခါတိုင်းမျိုးဆက်ပြီးအုပ်ချုပ်ဖို့လုပ်ပြန်အောင်လုပ်ပြန်တော့အဲ့ဒီအရေးတစ်ဆင့်ကောင်းပြီဒါဆိုလို့ရှိရင်လည်းသူချတဲ့အစီအမံစီကံမယ်နော်အဲ့ဒီသူစီမံစီကံနေပြီးတော့ဝင်ပြီးတော့တခါအဲ့ဒီစီမံစီကံနိုင်လုပ်ကြမယ်နော်တော့ဒီခေါ်ညီညွတ်တဲ့ပြည်သူတလုံးကိုအားကိုးပြီးတော့အဲ့ဒီအားကိုယူပြီးတော့နော်အဲ့ဒီမှာတဖြည်းဖြည်းနဲ့တော့ဘာလို့ဖြစ်လဲဆိုတော့ခုနကဖွဲ့စည်းညီညွတ်မှုနဲ့လုပ်ငန်းညီညွတ်မှုကတော့အရင်ကစရင်တော့ပို့ပြီးတော့ခရီးရောက်လာပြီပေါ့နော်ခရီးရောက်လာပြီခရီးရဲ့သဘောလေးကိုပြောမယ်ဆိုရင်တော့နော်အဲ့တော့အဲ့ဒီလိုအရင်ရလာတဲ့အချိန်မှာပဲသူ2008ဖွဲ့စည်းမှုအချိန်ဦးတည်းကတော့နှစ်ကြိမ်နော်
အချိန်ဝင်ပြီးတော့အဲ့ဒီသူ့ရဲ့စီမံစည်းကမ်းနဲ့ခုနလက်ရဆရာနာရှင်ပုံစံချထားတဲ့ပုံစံနေပြီးတော့အဲ့ဒီပုံစံနဲ့ပဲဝင်လိုက်တဲ့ချိန်မှာပြည်သူ့ကနေတော့တွေးပေါ်ညီညွတ်မှုနဲ့လုပ်ငန်းညီညွတ်မှုဖွဲ့စည်းညီညွတ်မှုအားကောင်းတဲ့ချိန်မှာနောက်ဆုံး20 21ရက်လက်ကြီးကဒီဘဝရက်လက်နော်2015ရက်လက်20 21ရက်လက်ကြီးရတယ်ဒါပြည်သူ့ရဲ့ရက်လက်ကျွန်တော်ကနိုင်ငံရေးပါတီတခုဟလာရက်လက်လို့ကျွန်တော်ပြောချင်တယ်ဒီမိုကရေစီလိုချင်တဲ့ပြည်သူ့ရဲ့ရက်လက်လို့ကျွန်တော်ပြောချင်တယ်နော်အဲ့ဒီရတဲ့ကြီးကိုရတဲ့အချိန်မှာသူဘလို့မှမခံစားနိုင်တော့ကြောက်စိတ်ကိုခံစားနိုင်တော့အဲ့တော့နောက်ဆုံးပါပြောလဲဆိုတော့ပုံစံအတိုင်းပဲဒါအာနာသိန်းနဲ့အဖြစ်ကိုတစ်ခါပြန်ရောက်တယ်ဟုတ်တယ်အဲ့တော့ကောင်းပြီဒါဆိုလို့ရှိရင်ကျွန်တော်တို့ဘက်ကခရီးကြောင်းပြောလို့ရှိရင်တစ်ဖက်ကအာနာဒီအမြဲတမ်းသိမ့်သိမ့်နေရတဲ့ဟုတ်လားပုံကများရဲ့ပြောလို့တစ်ခါတော့ပြန်ပြီးတော့ကျွန်တော်တို့ခရီးကိုလည်းကျွန်တော်ပြန်ပြီးတော့တွက်ချင်သူတို့ခရီးရလဲပါလဲဆိုတော့1962ခုနှစ်မှာဒါပါတော့58ကအာနာသိန်းတက်ခုအဲ့တော့ဒီ58မှာတော့ဒါခဏအာနာကျွန်တော်တို့သိနေနော်အာနာအာနာအာနာရဲ့ရတာကိုတွေ့သွားတယ်လို့ဆိုတော့ဘုရားဟုတ်တာပေါ့သိကြတာပေါ့အဲ့တော့1962မှာအာနာသိနေ1962မှာအာနာသိနေအာနာသိမှုဖြစ်စဉ်ကိုပြန်ကြည့်ရင်နော်နံပါတ်1အဲ့ဒီအာနာသိကောင်းဆောင်ကဘာဖြစ်လို့လဲဆိုတော့အားလုံးကြည့်တဲ့အချိန်ပဲသူကရဲဘော်အုံကြီးဝင်အောင်လည်းဖြစ်တယ်နော်တမအကြီးဆုံးပုံပုံဖြစ်မယ်ဆိုရဲဘော်အုံကြီးဝင်အောင်ဖြစ်ရဲဘော်တုံးကြီးဝင်အောင်ဖြစ်တဲ့အတွက်ဘာပဲဖြစ်သူ့ရဲ့အတိုင်းမှာတော့အရှင်တခုတော့ရှိလာမယ်နော်ကျွန်တော်တို့ကြိုက်တော့ရှိမှကြိုက်ကြစီနော်တစ်ဖက်မှာဘာဖြစ်လဲဆိုတော့ကျွန်တော်တို့ဒါဒီပတ်သက်ပလချိုးနေတဲ့ကာလမှာတိုက်ပြည့်ရဲ့အခြေအနေရယ်အဲဟာလာဟိုစင်ကြီးပေးစရာတွေရှိနေပါဗျာဆိုကြတဲ့ဘောကနော်နောက်တိုက်ပြည့်မှာဘန္ဓာရှိတယ်တိုက်ပြည့်မှာဘန္ဓာရေးအသိအကောင်းတဲ့အချိန်တိုက်ပြည့်ကျွန်တော်တို့တိုက်ပြည့်အချိန်ချမ်းသာတယ်ကျွန်တော်ရန်ရွှေတော်ရှိနေတယ်နော်အဲ့ဒီအချိန်မှာအာနာသိမှုဖြစ်စဉ်ပေါ်ခဲ့တယ်ပေါ်ခဲ့တဲ့အတွက်ဒီအာနာသိမှုဖြစ်စဉ်ပေါ်မှာကျွန်တော်တို့အဲ့ဒါဟိုဖားတယ်ဆိုတဲ့ဥစ္စာဒီအာနာသိမှုကိုလက်မခံဘူးဒါဘလို့မှဒါဒီမိုကရေစီကိုချိုးဖောက်တယ်ဆိုပြီးတော့ဆန့်ကျင်နေတဲ့အားပေါ့အဲ့ဆန့်ကျင်နေတဲ့အားဟာအပြည်လူတရားလုံးအားမဖြစ်ခဲ့ဘူးပေါ့နော်မဖြစ်ခဲ့ပဲနဲ့အားဖြင့်ကျွန်တော်တို့ဒါတမန်ကျွန်တော်တို့နောက်တော်ကြီးများတော့ဒါတက်ဝဲဝင်ပြီးတော့ဒါဆန့်ကျင်ပြီးတော့အဲ့အမျိုးမျိုးဒါခံဝက်ခဲ့ကြတာပဲသို့တော်ညာလဲသူ့မှာအပြည့်ရဲဘော်တုံးကြီးဆိုတဲ့အရှိန်အဝါရှိသလိုသူ့ကိုဟိုဘာပဲဖြစ်ဖြစ်ထောက်ခံတဲ့လူတွေအလေးစားတဲ့လူတွေနော်နောက်ပြီးကြောက်တဲ့လူတွေအဲဒါတွေရတဲ့တပုံတပင်းရှိနေကြအောင်အဲ့တော့အဲ့ဒီအားနဲ့သူကတိုင်းမျိုးကိုအာနာကိုထိန်းချုပ်သွားတော့ကြာတာဒါဒါပထမအချိန်တန်းရှင်းတာရှင်းပြတာခရီးပေါ့နောက်ဒုတိယ1988ရှင်းတာရှင်းပြကခရီးခုနလက်ရဆရာနာရှင်ကိုပြောင်းလိုက်ပြီးတော့လက်ရဆရာနာရှင်ရဲ့ခရီးကိုပြန်ကြည့်တဲ့ခါကျတော့အဲ့ဒီအနာသိန်းကောင်းဆောင်များကတော့သူကအရင်တို့တို့ဝယ်ယူနေဝင်တော့သူတို့ကပါဝါတော့မရှိဘူးမရှိပေမဲ့သူတို့ကဘာလဲဆိုတော့သူအခွင့်အလမ်းကရှိဘာအခွင့်အလမ်းရှိလဲဆိုတဲ့ခါကျတော့စီးပွားရေးအခွင့်အလမ်းတွေသူမရှိကျွန်တော်ကဆိုရှယ်လစ်စ်မှာတော့ကျွန်တော်တို့ဟိုပေါ့ planning economy လို့ခေါ်တဲ့စီမံကိန်းစီးပွားရေးစနစ်နဲ့တော့လောက်လာရနေတော့ဒီမိုကရေစီကိုပြောင်းတဲ့အချိန်မှာက market economy ဆိုပြီးတော့ဈေးဝယ်စီးပွားရေးစနစ်ကိုဖွင့်လိုက်တဲ့ခါမှာဘာပဲဖြစ်ဖြစ်ကျွန်တော်တို့ဒီလက်သင်းရစရောခေါ်ပြီးတော့မှအဲ့ဒါ crony ဆိုတဲ့လူန်းစားတက်ဝေးပေးလိုက်ပြီးတော့မှဘလိုပဲဖြစ်ဖြစ်အဲ့ဒီမှာဒီဒီဒီတိုင်းပြည်ရဲ့ဟလာဒီဘန္နာတွေတိုင်းပြည်ရဲ့အရင်းမြစ်တွေเนาะပြီးတော့အဲ့တိုင်းပြည်ရဲ့အရင်းမြစ်ဘန္နာတွေပေါ်မှာအခြေခံပြီးတော့စီးပွားရေးအဆောက်အအုံတည်ဆောက်နေတဲ့လူတွေအကုန်လုံးတော့ထိန်းချုပ်ထားတယ်ဒါတစ်ချက်เนาะအဲ့ဒါနဲ့တရက်စားလည်းပဲဟလာကျွန်တော်တို့ဒီ6000လိုင်းကိုအားကောင်းအောင်လုပ်ပြီးတော့အဲ6000လိုင်းကိုတိုင်းဒီမြင်လဲခုနကအဲ့ဒီအဲစီးပွားရေးလုပ်ငန်းတွေထဲမှာသူကဟိုရင်းနှီးမြှုပ်နှံသူတွေလုပ်ငန်းရှင်တွေလို့အဲ့လိုပါဝင်ပြီးတော့သူကအလုပ်လာတယ်လုပ်လာတဲ့အတွက်ဘာပဲဆိုတက်တွင်းထောက်ခံမှုကတနည်းအားဖြင့်အခွင့်အလမ်းတွေရှိနေတဲ့အတွက်အခွင့်အရေးတွေရနေတဲ့အတွက်ဒီစစ်ကောင်းဆောင်တွေကိုတက်တွင်းမှာထောက်ခံမှုကရနေတယ်ရနေတဲ့အတွက်ဘာဖြစ်လဲဆိုတော့အချိန်အတိုင်းတာတခုကြီးဆက်ပြီးတော့အုပ်ချုပ်တော့ရတယ်အဲ့တော့ဒီဒုတိယဆန္ဒသိမှုရဲ့ခရီးဟာနော်အရင်လိုမျိုးတော့ကြီးညိုလေးစားခြင်းတော့ဟာကြီးညိုလေးစားတဲ့ပုံကိုတော့မရှိတော့ဘူးဗျာရေဘော်သုံးကြီးခက်ကလို့သူတို့အချင်းချင်းကြားတယ်မှာဆိုတော့အဲဒါပေမဲ့ပါလဲဆိုတော့ခုနအခွင့်အလမ်းတွေရှိနေတယ်အခွင့်အရေးတွေပြီးတယ်နော်အကြောက်တရားရှိတယ်အကြောက်တရားတော့အများစုပါတယ်နော်အကြီးညိုလေးစားမှုတော့မရှိဘူးအခွင့်အလမ်းနဲ့အကြောက်တရားရှိတယ်အဲ့တော့အခွင့်အလမ်းနဲ့အကြောက်တရားအပေါ်မှာအခြေခံပြီးတော့သူတို့ခရီးကိုဆက်ပြီးသွားနိုင်တယ်အခုနောက်ဆုံး20 21အာနာသိမှုသူတို့ခရီးအဲ့ဒီသုံးခုလုံးမရှိတော့ဘူး။၄စားမှုဆိုတာလည်းမရှိတော့ဘူး။နော်။အခွင့်အလမ်းတွေလည်းမရှိတော့ဘူး။ဒါအကြောက်တရားတွေလည်းအရင်ထက်ဆောက်အရင်ထက်ဆောက်လို့ရှိတာကြောက်။နောက်ဆုံးထိချုပ်နေတဲ့အကြောက်တရားအမြင့်ဆုံးကအကြောက်တရားနဲ့ပဲထိချုပ်တာ။အာနာရှင်ရဲ့တော့ဆရာနာရှင်ပေါ့။
တိုင်းပြည်ကိုအုပ်ချုပ်တယ်သူ့အောက်ကလူတွေလက်အောင်ငယ်သားတွေကိုအုပ်ချုပ်တယ်ဆိုတာအကြောက်တရားအမြင့်ဆုံးပဲအဲ့တော့အဲ့ဒီအကြောက်တရားအမြင့်ဆုံးဖြစ်တဲ့အဲ့ဒီအကြောက်တရားကိုထိန်းချုပ်နိုင်တော့မရှိတော့ဘူးဆိုလို့ရှိရင်ဒီဆရာလာရှင်တေချာပေါ့တို့ကြပုံများပါတော့အဲ့တော့သူကြတော့ခုနကဟုတ်လားလောကဆရာလာရှင်ကနေပြီးတော့လက်ရဆရာလာရှင်ကိုပြောင်းတဲ့အခါမှာဘာပဲဖြစ်လူတွေကြားထဲမှာနိုင်ငံကြီးကထွက်ပေါက်ရှိနေတယ်အာပါတီစံဒီမိုကရေစီကိုဟုတ်လားအရင်ရတဲ့ဆရာလို့ရှိရင်တပါတီဆရာလို့ရှိရင်တော့ပါတီစံတွေပေါ်လာတဲ့ဘာဖြစ်နိုင်ငံကြီးကထွက်ပေါက်ရှိထွက်ပေါက်ရှိတဲ့တွေပြည်သူကလည်းအတိုင်းတာတခုကြီးတာလက်ခံတယ်အခုဒီ2021ဖြစ်စဉ်မှာနိုင်ငံရေးထပ်ပေါက်မရှိတော့ဘူးခွင့်ပါအဲ့တော့ဘယ်လိုသွားမယ်ဆိုတာလည်းမသိနိုင်တော့ဒါပြည်သူကလည်းဒါတန်ရကြီးကိုကြီးတဲ့နဲ့ဒါတပါတီအနာရှင်စနစ်ကိုပြန်သွားမှာလားနော်သူဒီမို့လို့ရှိရင်စစ်တပ်ကပဲအရင်လိုလိုနှစ်ပေါင်းများစွာအုပ်ချုပ်လို့မှာလားဒီအနာသိမှုကျေအနာသိသူတွေရဲ့ခရီးကိုပြန်ကြည့်မယ်ဆိုရှင်ဒီခရီးဟာတို့အတွက်ဒါဘလို့မှမျှော်လင့်ချက်မရှိတဲ့အနာသိမှုပဲရေရှည်ရက်တီလို့မရနိုင်တဲ့အနာသိမှုတစ်ခုဖြစ်တယ်လို့ကျွန်တော်ပြောချင်တယ်အဲ့ဒါဆိုရင်ကောင်းပြီကျွန်တော်ပြန်ပြီးတော့အဲ့ဒီမှာခရီးနှစ်ခုကျွန်တော်ပြန်ပြီးဒီမှာချုပ်ကြည့်တယ်အဲ့တော့ခုနကပြည်သူ့ရဒီမိုကရေစီတိုက်ပွဲဝင်လာတဲ့ပြည်သူ့ရခရီးဟာအရှိန်တောက်လျှောက်ရသွားပြီတစ်ဖက်ကအာဏာသိမ်းသူတွေရဲ့ခရီးကတော့အချိန်တစ်ပြေးပြေးနဲ့တစ်ပြေးနဲ့ညော့ပြီးတော့နောက်ဆုံးအချိန်မှာလုံးဝကိုညော့ကြတဲ့အချိန်ရောက်သွားပြီနော်ရောက်သွားပြီတော့အရှိန်သဘောရကျွန်တော်တို့ခရီးအရှိန်ရဲ့သဘောရပြည်သူ့ဟာအရှိန်အားကောင်းနေပြီးတော့တစ်ဖက်ကအာဏာသိမ်းသူတွေကသူတို့ရဲ့နောက်ဆုံးအနာသိမှုမှာသူအရှင်ကိုလုံးဝရော့ကျသွားတဲ့အခြေအနေဖြစ်တဲ့အတွက်ဒေတာပေါ့ကျွန်တော်တို့ခရီးကအောက်နေတယ်လို့ကျွန်တော်ကပြောချင်တယ်ဒါပထမပိုင်းနိုင်ငံရေးအကျဉ်းသားများကိုဘာကြောင့်ပြန်မလုပ်တယ်လဲအမျိုးသားဒီမိုကရေစီအဖွဲ့ချုပ်ခေါင်းဆောင်တဦးဖြစ်သူဦးမြင့်ဝင်းကကိုဗစ်ရောဂါနဲ့ရန်ကုန်ဆေးရုံကြီးမှာဆေးကုသမှုခံယူနေစဉ်ဇူလိုင်20ရက်နေ့နံနက်ပိုင်းကကွယ်လွန်သွားခဲ့တယ်၎င်းကစစ်အာဏာသိမ်းတဲ့ February 1ရက်နေ့ကလေးကဖမ်းဆီးခြင်းခံခဲ့ရပြီးစစ်ကြောရေးစခန်းမှာတလကျော်ထို့နောက်ပုံမှန်905ခါနဲ့အင်းစိန်ထောင်ထဲမှာဇူလိုင်17ရက်နေ့မှာအင်းစိန်ထောင်တွင်ကိုဗစ်ရောဂါပြင်းထန်စွာခံစားနေရတဲ့ဦးညဝင်းကိုရဲအဆောင်လျှောက်တွေနဲ့ရန်ကုန်ဆေးရုံကြီးကိုပို့ဆောင်ကူတာစီခဲ့ခြင်းဖြစ်တယ်။ဦးညဝင်းကအသက်89နှစ်စီးကျိတ်စီးကျိုနဲ့သွေးဝမ်းသွားရောဂါလည်းရှိတယ်သူ။ပြီးတော့စားချင်ရမစားနိုင်တဲ့ထောင်တွင်းအခြေအနေအရအစားအသောက်နဲ့ကိုယ်ခံအားမြင့်တင်မှုနဲ့လုံလောက်တဲ့ဆေးဝါးကူတာမှုရနိုင်မှုလည်းမဖြစ်နိုင်ဘူး။အဲ့ဒါအပြင်ရောဂါတဲမှပြင်ပဆေးရုံကိုရောက်ရှိခြင်းအရတိမ်ပါခဲ့ခြင်းဖြစ်တယ်လို့နားလည်မိရဲ့။မျိုးကွန်းထုတ်เสียရရှိတာကဦးညဝင်းကဘယ်နဲ့ဘလို့ကိုဗစ်ပိုးကူးစက်ခံရတယ်လဲဆိုတဲ့ကိစ္စဖြစ်တယ်။ဦးညဝင်းဟာအမျိုးသားဒီမိုကရေစီအဖွဲ့ချုပ်ရဲ့ပထမမျိုးဆက်ခေါင်းဆောင်တဦး။ပြီးတော့လက်ရှိပါတီဗဟိုလုံးမှုဆောင်အဖွဲ့ရဲ့အတွင်းရေးမှူးအဖွဲ့ဝင်။2020ရွေးကောက်ပွဲမှာပြက်ပြက်တားတားအနိုင်ရခဲ့တဲ့ပြည်သူ့ရွေးကောက်ခံဒီချုပ်ပါတီရဲ့ခေါင်းဆောင်တဦး။အဲဒါကြောင့်ဦးညဝင်းတို့လူမျိုးထောင်ထဲရောက်တာနဲ့အများနဲ့အယောနှောမခံပဲတိုက်ထဲမှာတီးတန့်ထားလိရှိရဲ့။မကြသေးမီကအင်းစိန်ထောင်ကနေလွတ်မြောက်လာတဲ့မိတ်ဆွေနိုင်ချင်းတဦးထံကိုဖလန်းချိတ်ဆက်မေးကြည့်တော့သူတို့နိုင်ချင်းများစွာကိုတီးတန့်ထောင်ထဲမှာထားပြီးတော့ဥညံဝင်းကိုတီးတန့်ထောင်ထဲမှာရှိတဲ့တိုက်ထဲမှာထားကြောင်းသိရတယ်။ကျွန်တော်သိခဲ့သလောက်ဥညံဝင်းတို့လူကြီးတွေကိုတိုက်ထဲမှာတယောက်တစ်ခန်းထားတယ်လို့မိတ်ဆွေကပြောတယ်။တယောက်တစ်ခန်းဆိုတော့ပိုတီးတန့်ဆန်တယ်။ထောင်အနာပိုင်တွေကကြည်ပြီးလို့ရှိရင်မိမိတို့တိုက်တန်းအတွင်းမှာရှိတဲ့အင်းကြီးချင်းတိုက်ခန်းပေါ်တွင်နဲ့ထမင်းအတူစားပြီးစကားပြောဆိုနိုင်တယ်။ထောင်အာဏာပိုင်တွေကလူလယ်တွေမို့လို့ပြင်ပနိုင်ငံရေးအခြေအနေကိုအကဲခတ်တတ်တယ်။စစ်ကောင်စီအခြေအနေမဟန်မှန်ရေဖမ်းတံပန်းလောက်တော့တည်ရလေ။အဲဒါကြောင့်မင်းပြောင်းမင်းလွဲမှာဒုက္ခရရတာမျိုးအဖြစ်မခံဘူး။အပေါ်ကကြလာတဲ့အမိန့်တစုံတရာမရှိဘူးဆိုရင်အခုလိုကာလမျိုးမှာနိုင်ငံတွေကိုဖိနှိပ်ခြင်းနဲ့မလိုအပ်ဘဲစီကံတင်းကျပ်တာမျိုးတွေမလုပ်ဘူး။အဲ့လိုအခြေအနေတွေကတိုက်တကားကိုမနှက်ချောက်ညချောက်မဖွင့်ရင်တော့အချိန်အကန့်အသတ်နဲ့ဖွင့်မှာတည်ကြတယ်။ဒါပေမဲ့တိုက်သားတွေရဲ့ပြင်ပနဲ့ထိတွေ့မှုကအင်းစိန်ထောင်တွင်အထူးတရားရုံးကိုနှစ်ပတ်တစ်ကြိမ်တရားရင်ဆိုင်ရတဲ့အခြေအနေဖြစ်တယ်။အင်းစိန်ထောင်တွင်အထူးတရားရုံးကိုထောင်ဝင်းထဲမှာရှိတဲ့အားကစားရုံ၊ဓမ္မရုံနဲ့ထောင်ဝန်နှန်းတင်နှန်းခန်းမတွေမှာဖွင့်လှစ်ထားတယ်။တီးတန့်ထောင်ဘူးဝါကနေထွက်ရဲတပ်ဖွဲ့ဝင်တွေကအချုပ်ကားနဲ့တင်9မိနစ်ကျော်ကားမောင်းလို့ရှိရင်တရားရုံးကိုရောက်တယ်။တရားရုံးမှာမိမိရဲ့ရှေ့နေတရားသူကြီးတွေနဲ့ထိတွေ့ရတယ်။တရားရုံးထွက်ချိန်မှာရဲရှိနေတရားသူကြီးတွေနဲ့ပဲထိတွေ့ရတယ်။ဒါကြောင့်ကိုဗစ်စီးကံအတိုင်းနှာခေါင်းစည်းတေချာတက်
ခက်ခွာခွာတွေ့ဆုံမှုကိုစနစ်တကျကျက်မှတ်ဖို့မခက်ခဲတာကြောင့်ကူးစက်ဖို့ရာဂိုင်းနှုန်းထဲမှာတည်ကြတယ်။တိုက်တွင်းနေထိုင်ရသူတွေအတွက်အခြားသောပြင်ပလူတွေနဲ့ထိတွေ့မှုကနန်းနန်းတိုင်းမိလာကွက်လာတဲ့သူအကျဉ်းသားတူနနက်နေခင်းနဲ့ညနေစာထမင်းပို့သူနဲ့ထောင်ဝင်တဲ့အနည်းငယ်ပဲရှိရမို့ကိုဗစ်စီးကန်းနေတဲ့အညီစနစ်တကျကျက်မှတ်ရတာမခက်ဘူး။ဒါပေမဲ့ကိုဗစ်ရောဂါကြောင့်ဥညံ့ဝင်းကတော့ကွယ်လွန်ခဲ့ပြီ။အင်းစိန်ထောင်တိုက်ထဲရောက်နေတဲ့အမျိုးသားဒီမိုကရေစီအဖွဲ့ချုပ်ခေါင်းဆောင်တွေဖြစ်တဲ့ဦးဟန်တာမြင့်နဲ့ဦးနိုင်ငံလင်းတို့ကလည်းကိုဗစ်ရောဂါပိုးကူးစက်ခံထားရပြီ။တိုက်ဆိုဒီမှာလူဝင်ထွက်ကန့်သက်ထားတဲ့နေရာတိုက်လုပ်ငန်းတာဝန်နဲ့မဆိုင်တဲ့မြေသည့်အကျဉ်းသားဦးမှတိုက်ထဲဝင်ထွက်ခွင့်မရှိဘူး။ထောင်ဝင်တန်းတွေရောမဆိုင်မဲဝင်ထွက်ခွင့်မရှိဘူး။ထောင်ဝင်စာတွေကိုလည်းပိတ်ပင်ထားတာကြားပြီးမှလို့ထောင်ဝင်စာတွေ့ဖို့လမ်းကြောင်းတစ်လျှောက်မှရှိတဲ့ထောင်ဝင်တန်းအကျဉ်းသားတွေပြင်ပကမိသားစုတွေနဲ့ထိတွေ့ခြင်းလည်းမရှိဘူး။ဆိုတော့တိုက်ထဲရောက်နိုင်ခြင်းသမားတွေရဲ့နေစဉ်ထိတွေ့ဆက်ဆံမှုအရေးအတွက်ကပြင်ပမှာနေထိုင်ကြတဲ့တွေနဲ့မခြားဒါကြောင့်ထောင်အနာပိုင်းနေအနေနဲ့စနစ်တကျကုတ်ကဲမယ်ဆိုရင်ကိုဗစ်ကူးစက်ဖို့ရအခွင့်အလမ်းနေပါလာတယ်အတော်လာအဝင်ထွက်ကန့်သက်ထားတဲ့တိုက်ထဲမှာနေထိုင်တဲ့တွေတောင်မှကိုဗစ်ပိုးကူးစက်ခံထားရတယ်ဆိုတော့လူအများစုဝေးနေထိုင်ရတဲ့ထောင်တွင်းအဆောင်တွေမှာဆိုရင်ဗျောင်းဆန်နေအောင်ကိုဗစ်ပိုးကူးစက်နေမှာတည်ကြတယ်ကျွန်တော်တို့နိုင်ငံရေးအကျဉ်းသားတွေကိုထားတဲ့အင်းစိန်တီးတန့်ထောင်ထဲမှာတခန်းကိုလူ80 80ဝန်းကျင်ရှိတယ်။အဲ့ရတဲ့နေရာကဟိုဘက်ဒီဘက်နည်းနည်းလှည့်လို့ရတဲ့အဆင့်ပဲလို့မကြသေးမီကအင်းစိန်ထောင်ကနေပြန်လည်လွတ်မြောက်လာတဲ့သူတဦးကပြောတယ်။နိုင်ငံရေးအကျဉ်းသားတွေတောင်အဲ့လိုလှည့်လို့ရရုံအဲ့ရတဲ့အခြေအနေဆိုတော့ရာဇဝတ်အကျဉ်းသားတွေဆိုရင်စိုးပွားရမှာရှိဘူး။ငွေကြေးတက်နိုင်လို့လိုင်းကြီးနန်းနိုင်နင်းနင်းပေးထားတဲ့ရာဇဝတ်အကျဉ်းသားတွေပဲအိတ်ဆရာနေရာခက်ကြဲကြဲရကြောင်းထောင်ကျဘူးတဲ့သူတိုင်းသိတယ်။အိတ်ဆရာနေရာကျဲသည့်တိုင်အောင်လူစုလူဝေးနဲ့ကင်းအောင်ရှောင်နိုင်မှုဆိုတာဘလို့မှမဖြစ်နိုင်ဘူး။အဲဒါကြောင့်အာဏာမသိငင်ပြစ်မှု၁၁မျိုးနဲ့တရားစွဲခံရပြီးထောင်ထဲရောက်နေတဲ့အချုပ်သားတွေကိုကိုဗစ်ရောဂါကူးစက်မှုထိရောက်စွာကာကွယ်ကုသနိုင်ရင်းနဲ့ကိုဗစ်ကြောင့်တရားရုံးထုတ်စစ်ဆေးနိုင်ခြင်းမရှိတာကြောင့်ချုပ်ရဲ့ရှည်ကြနေခြင်းဆိုတဲ့အကြောင်းပြချက်နဲ့အမှုပိတ်သိမ်းပြီးချက်ချင်းပြန်လွတ်နေခြင်းဖြစ်တယ်လို့နားလည်ရတယ်။စစ်ကောင်စီရဲ့အဲ့ဒီအကြောင်းပြချက်ထဲမှာအချုပ်ကျနိုင်ငံရေးအကျဉ်းသားတွေလည်းအကျုံးဝင်မိမဲ့အမှုပိတ်သိမ်းတဲ့အထက်မှာတော့နိုင်ငံရေးအကျဉ်းသားတွေမပါဘူး။ပြစ်မှု၁၁မျိုးအချုပ်သားတွေကိုအမှုပိတ်ပြန်လွတ်ပေးခြင်းကြောင့်ထောင်တွင်းလူစုလူဝေးဖြစ်မှုကိုအတန်အသင့်ရှော့ချလိုက်နိုင်ပေမဲ့ကိုဗစ်ကူးစက်နိုင်မှုအခြေအနေမရှိတော့တဲ့အထိတော့လူလျော်ပါသွားခြင်းမဟုတ်ဘူးညီတို့ပင်ဆိုစီထောင်ထဲတိုးတိုးဝဝနေရအိရတာထက်အတန်အသင့်ချောင်သွားခြင်းကမင်းငယ်တက်တာရရပြီမယ်ပြစ်မှု၁၁မျိုးအချုပ်သားတွေကိုစတင်လှုပ်ပေးတဲ့ဇူလိုင်22ရက်နေ့မတိုင်မီအတန်ကြာကလေးကအင်းစိန်ထောင်ထဲမှာကိုဗစ်ရောဂါပိုးကကူးစက်နေပြီဖြစ်တယ်ဦးညံဝင်းကိုဗစ်ရောဂါတဲထန်နေတာကြောင့်ရန်ကုန်ပြည်သူစီရင်ကိုပို့ဆောင်ကူတာတဲ့ဇူလိုင်လ17ရက်ကိုအခြေခံတွက်ချက်ကြည့်ရင်အင်းစိန်ထောင်ထဲမှာကိုဗစ်ပိုးရောက်ရှိကူးစက်နေတာကနောက်ကြဆုံးဇူလိုင်လဆန်းပိုင်းလို့အဖြေထွက်ပါတယ်။အင်းစိန်ထောင်တွင်အကျဉ်းသားမြေမြကိုဗစ်ပိုးကူးစက်ခံနေရပြီးမြေမြတည်ဆုံးနေပြီဖြစ်တယ်လေ။တည်တဲ့ထောင်ဆောင်တွေရဲ့မှာခက်ကြက်ကြက်အိတ်နေရတဲ့နိုင်ငံရေးအကျဉ်းသားမြေမြကိုဗစ်ကူးစက်ခံနေရတယ်လေ။နိုင်ငံရေးအကျဉ်းသားတွေကိုဗစ်ကူးစက်ခံရခြင်းမရှိအောင်မြို့တို့စီမံထားတယ်လေ။စစ်ကောင်စီရဲ့ထုံးစံအတိုင်းပါဇက်တနေ့စီကသတင်းအမှောင်ချထားတယ်။အချုပ်ကျရာဇဝတ်အကျဉ်းသားတွေကိုကြာပြတ်လွတ်ပြီးနိုင်ကျင်းတွေကိုခြံလက်ထားခြင်းအရကိုဗစ်ကူးစက်ခံနေရတဲ့နိုင်ကျင်းတွေကိုပြတ်လွတ်ပေးဖို့ဆန္ဒရှိပုံမပေါ်ဘူး။အဲ့ဒါအပြင်ထောင်တွင်းကူးစက်ခံနိုင်ရခြင်းနဲ့တိုက်ထဲနေနိုင်ကျင်းတချို့ကိုကိုဗစ်ကူးစက်ခံနေရခြင်းအပေါ်ထောင်အာဏာပိုင်တို့ရဲ့စီမံခန့်ခွဲမှုအားနည်းခြင်းကြောင့်လို့အကြောင်းပြနိုင်ပေမဲ့ကိုဗစ်ကူးစက်ခံရရင်အခွင့်အလမ်းအလွန်နှေးပါတဲ့ရန်ကုန်တိုင်းဝန်ကြီးချုပ်ဦးဖြိုးမင်းသိန်းရဲ့ဇနီးကူးစက်ခံရခြင်းကိုကြတော့မိတို့အကြောင်းပြလိုပါတယ်။ဦးဖြိုးမင်းသိန်းရဲ့ဇနီးကိုချုပ်နှောင်ထားတာစစ်ကြောရေးစခန်းမှာရှိတဲ့အင်မတန်တီးခြားဆန်လာတဲ့တီးခြားအိမ်တစ်လုံးထဲမှာဖြစ်တယ်။ဘိုးကူးစက်ခံထားရသူကလာရောက်ထိတွေ့ဆက်ဆံမှကူးစက်ခံရမယ်ကိန်းဆိုတော့
ပိုးကူးဆက်မှုများပြားနေခြင်းနဲ့စီမံခန့်ခွဲမှုအားနည်းချက်ကြောင့်လို့အကြောင်းပြပြီးပိုးမကူးကူးအောင်စစ်ကောင်စီကပြုတ်လုနေသလားလို့မေးခွန်းထုတ်ရပေတော့မည်အာနာပလင်မော်တတရအာနာရှင်ဘွဲခံကဘိုးကျစိုးမိုးလိုသူမင်းအောင်လိုင်ကသူမလုရဲတာဘာမှမရှိလို့ကြွေးကြော်ခဲ့ဘူးတလို့ယနေ့ထိတိုင်ပြည်သူတွေကိုတက်မြဲတက်နေစေဖြစ်ကြောင်းအထူးသတိပြုကြရလိုပါတယ်ဇူလိုင်23ရက်နေ့နနက်ပိုင်းမှာအင်းစိန်ထောင်ထဲမှာအာနာရှင်ဆန့်ကျင်ရေးကြွေးကြော်တဲ့နေ့ပြင်ပကဘာကိုရှန်ထွက်လာခြင်းနဲ့စစ်ကားတွေထောင်ထဲဝင်သွားကြောင်းသတင်းတွေအရထောင်တွင်ကန်းကုံအောင်ရက်ဆက်တဲ့ဖိနှိပ်မှုတွေရှိလာမှသိကြတယ်ထောင်ထဲမှာနိုင်ကျင်းမြင်မြကိုဗစ်ပိုးကူးစက်ခံရပြီးလုံလောက်တဲ့ဆေးဝါးကုသခံရမှုရှိမရှိနဲ့ဖိနှိပ်ခံရမှုအခြေအနေကိုအမြန်ဆုံးသိရှိဖို့တခုရဲသောနည်းလမ်းက ICRC လိုမျိုးနိုင်ငံတကာအဖွဲ့အစည်းတွေထောင်တွင်ဝင်ရောက်စစ်ဆေးခွင့်ရရှိရေးဝင်ဖြစ်ပါတယ်ယခုဆောင်ပါကိုရေးသားသူကတော့လင်းခေဖြစ်ပါတယ်ဒီလူတို့ကောင်းဝေး
Do ye, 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 do